အဲကျွန်တော်ပြောနေတဲ့ပွဲကောင်းလေးဒါပြီဗျာနည်းနည်းကြမ်းမယ်ဗျာဒီပွဲနော်တင်းတော်ကြီးဘယ်လောက်20နှစ်လား20နှစ်ဘေးကြီးဟိုဘက်ကငါးပလင်းရှိတယ်လို့ယူပြီလားဖြစ်ပြီရပြီစမ်းကြည့်မယ်စမ်းကြည့်မယ်ငါးကောင်နေစမ်းကြည့်မယ်20နှစ်နဲ့မစမ်းဘူးပါ89နဲ့စမ်းမယ်တင်းတော်အဖွင့်တော်ဟုတ်လားအဖွင့်အေးဟုတ်ဘေးငါးတော့โอเคကဲဒီဘွက်ကြမ်းမယ်နော်ဒီဘွက်ကြမ်းမယ်ဗျတရုတ်ခဏအနားပေးထားရဗျဒီကောင်စိတ်နေလောနေလို့တရုတ်တဲဘွက်ဆွာမှာမလို့တဲဘွက်ကိုကျွန်တော်အနေအောင်ဆက်ခိုင်းထားရဗျတော်ပြီရထားပြီနော်ရောင်းနေ20နှစ်ဆိုရင်ပေါ့ငါပိုင်တဲ့အရာကြောင့်20နှစ်ဆိုရင်ပေါ့ပေါ့ကျော်ကျော်ခတ်မှာဆိုလို့တဲထည့်ပေးတာငါပလင်ကဲဘွက်နဲ့ကြမ်းမယ်ဒီဘွက်ကနော်ဦးတွန်းတွန်းကျေးဇူးတင်ပါတယ်ဗျမင်္ဂလာပါကဲငါးကောင်နေဝါကဲတိတ်လာတဲ့ပွဲတစ်ပွဲလာပြီဗျာအဖိုင်အနှိုက်အမြင့်နေတော့ဟမ်သားဗျာသားပါဗျာမတ်လတ်အော်ပါငါပိုင်တော့အမတ်စတင်ရရှိပါတယ်ဗျအမတ်ဝမ်းလတ်ပါမတွဲစဘူးတွဲပေးထားတဲ့အတွဲလေးပါဗျ။ ဟောမှာလေဗျ။ break ball ပုတ်ပါလေဗျ။မလက်ဝမ်းမှာသုံးပါဦးသား။ငါကခေါင်းမလွှဲတာ။ဒီဘက်ကနှစ်ပေါက်ဖြစ်သွားပြီဗျာနော်။နှစ်ပေါက်နဲ့ brow အမြင့်နဲ့ကတ်ပေးထားတာပါဗျ။နောင်ဟာတော့ယူပြီနောင်ဟာတော့ယူပြီနောင်ဟာတော့ယူပြီယူပြီနောင်ဟာတော့ယူပြီကိုတျောက်ကိုတျောက်ရလာကိုတျောက်နောင်ဟာတော့ရဘောင်းတသိန်းတော့ကိုတျောက်ကိုတျောက်ကိုတျောက်ဘောင်းတသိန်းတော့ဘောင်းတသိန်းရပြီโอเคမထူးလက်ပါဖွင့်လေပြိဋ္ဌာလိုက်ဦးမယ်လို့လဲအမတ်လက်ထူးပါစာပြချင်းပါဟာရောအတောက်ဝလာထိစော့ယုံအိုက်ပွဲယုံတေးရှိရတယ်ဒီကောင်းတယ်လုံးမကဲမထင်မှာပဲပွဲကောင်းလေးကြည့်ရပြီပါနော်တင်တော်ဘက်ကအမှတ်တက်သွားပါဗျ1 2အမှတ် 1 2 ပါကြည့်ရအစဉ်ပြေးလားဗျတာပင်ချင်းအမှတ် 2 1ပါတင်းချစ်တောင်ပြေးနေဟုတ်ပါတသိန်းထည့်ပေးထားလို့ချင်းမြန်နဲ့ကိုကောင်နေသိရမှာဟောဖြစ်မှာဆိုလို့ပြီးတော့မတွဲဘူးတဲ့အတွဲလေးတသိန်းချစ်တောင်မတွဲဘူးတဲ့အတွဲဖြစ်နေလို့တော့ထားလိုက်တော့လွတ်ပြေးလိုက်တော့ကြည့်ကောင်းရုံမယ်ဒီကြည့်ကောင်းကြည့်တော်ပြီရပြီ20ထင်းကြတော့လည်းမခန့်ဘူးကောင်းနေလေလုံးဝကောင်းနေသားလေးကောင်းနေကောင်းနေသားလေးမင်းဘရော့ကတ်ဆရာမှအကြောင်းမရှိတာလေပြောရကြောက်နေရမတ် 1 2ပါဗျကြည့်ကောင်းမဲ့ပွဲပါဗျဒီပွဲစကြက်နှစ်ပေါက်ဆော့မယ်ဗျဒီဘက်ကနှစ်ပေါက်ဆော့မယ်ဗျအမြင်ဘက်ကပုံမင်းသားနဲ့အမြန်လွန်နဲ့ပုံမင်းသားလေးလေးထဲမှာကြီးတယ်ဒီဘက်ကအေးကြပါရယ်ခင်ဗျာလိုင်းထဲမှာတော်တော်လှရယ်ဗျာစားပဲဒီလိုပဲမြောက်ပြောရမှာပဲမှတ် 3-1 မှာဒါလေးကို
你不爱面呢？他一年你要来吃，奶奶面呢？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 没有，奶奶面呢？不要哩，不要。那不玩嘛不要。哎，那听到不要那个玩意，就那听到不够玩。哎，没，没，快玩嘛不要。别的过哈，就这玩不要。没帮你，没帮你，冲上大门打你的。打你个玩意啊！你不要玩，快来，喏 ，OK。OK， 我说我白努巴个，买点你白个，同个猜。好嘛，那边等着面包啊。搞呢搞呢搞呢，哪里没有说的？有这些别话。呀，搞呢在那地了呗？搞呢在。公司啊，比我比他们喏，公司嘛。阿妹，晚饭来没得呀？奶奶面，不要叫胖王。不光胖呢？啊？来，我等会别来，等会别来，你得别来，等会别来，别来。来来吧，等会别来，记住呗，等会别来。阿妹不聊了，谢姨。煮饭吧，阿妹煮饭吧，等会别来打理，走。说说，一说说。说吧，嗯。兄弟。哦，看来你好。嗯，奶奶，奶奶也叫我去呗。没啊，车间呢，拿手。买这把的，买 three five 吧。好。买 four five 吧，买这把的。讲呢讲呢，把票 A C C 的。我那好讲呢，没听哪里？干嘛不好？我那好讲呢，没听。买 four five， 我阿伯阿没好。买快铺吧，不要。过嘛啥别过过，不如我没阿别哩过，阿包过。买快铺，谁说不说道理？谁包道理？啊？好嘞，好嘞。买铺快，啥品种吗？不需要，讲呢，俺老在龙头边来讲呢。俺搬家呢，龙嘛也就变厂来不？搬家呢，路子。哎，叫黄毛来了，我。夸张流的，哎，龙夸张流高没龙好，别夸。如果奥卡边也没龙，没差呢，也比好。买破牌啥品种吗？高中包打理，没留钱哪留？高那八米呀？高那我把你盘米完，也叫带他包高了，来，啊，包皮别点嘛。
哎呀，叫潘明，我帮你着。不会吧嘞？买破牌吧？不会吧嘞？买 five four 吧？走，他走。谁家出？我还有谁家家出？放哪？哪哪里吧？他妈 four five 吧？我还亏里头标出来表，明白？阿妈多少表？阿妈发二吧？看嘞，看嘞，哪里看？麦十块吧，少你谁小少你谁少，哦谁家起来六加加。买谁拍吧？你上个欧洲的酒店先下面，对吧？你买下来欧洲的没买谁拍的？哎，先跑楼下面问你。买这把的表，买 seven five 吧，等着我买这的表。好呢，我，哎，戴没没。买 five seven 吗？放外国哪里啊？好，来，过来，马兵哪里？给谁说？有个马兵，谁在头？这样掉。那边谁？买 A five 吧，我把我这边的。哪里找的？那边请买 A five 吧。买 five eight， 那边请 five eight 吧。我摆弄 five， 等到 eight 吧。那边请买 A five 吧。那边请买 five A 吧。公位嘛要了没有？打包打理。买这把嘞，买十 A 吧。六家帮。嗯，你都要跑歪了。买这把嘞，买 seven A 吧。我要听他的单没变，这盘呢这盘股，慢慢变不变喏。
要叫分哪两个？要叫。我跟老板买不了，这个是不光。也挺方便的，不用那么。不用那么费，不用那么少，对吗？反正我买的，买不了，买不了，阿妹，我冇吧，别阿妹 seven eight。我录，我拍录，阿妹来来，别呢。光买别，啥别做，光买别，啥买别。麦 A O， 麦读啊，买别。喂喽，今朝东家台大妹，叫你叫我，麦麦别拍呢，这一年少买别。OK， 妈妈记住吧，别。恁那里边，我讲恁那里边，多少老外上面，那我叫出外呢。我们 A O 上面钱等于多少上面吧？等于多少上面别多吧？上面钱嘛，我们 A O。哎呀，叫大林阿妈的弟呀！你真真有啊！买哎哦，光那边不要了，喏，都不要过呗，就只光那个。两米六块不要，不抢你。好，这边搞了，那幺龙八万那边喏，幺龙八万那边。我摆弄买这万那边喏。好这边，贵那点毛路吧边。这边那点那边吧，怎么这边那点那边呢？皮肤焦的嘛，这边那点那边哩。啥边车？俺们 A 奶毛呀！俺白奴啊，他妈母胎的好。哎呀！什么叫来了？开会了，开会就等着了呀！俺们奶奶我了，俺们奶我吧。家境没变，家境没变来了变，俺们来奶嘛。该不会变鲨鱼呀？俺们来奶嘛。关木吧，别。没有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 ，我照片没得了，我没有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 阿妈，来奶嘛？买这多少呀？买完奶嘛？够太贵呀，那边可以吧？高嘞，面拿他，面拿他高嘞。买奶碗嘛，买个老么瓜乌边，这买两百白边，这等呢，这等啊。好这边可就叫，不要了，满路没得边。都奶买，过奶买了，满路没得边。
哎，滚了，奶奶连碗米盆来了。哦买过。Mat 19 sabit chai ma. Sabit chai dua ba le bia. Sabit chai mat 91 ma. Okay ba gu ye thun. Ro mi ba ba le bia.等于说，再请我一下就不知道米瓜吧的不要，阿麦来玩嘛不要，阿麦再多吧的。哎呀哎呀，姐姐表哎呀，回里头，回里头姐姐表，姐姐表，把表来，把表来，姐姐表。本来阿麦不要，姐姐表里没来。哎，告诉你，没么叫你要，哎，告诉你们叫姐姐表。阿麦来玩嘛别，玩不了别，阿麦搞到干你了别，叫你叫我了，阿麦没别不叫到钱的不别，阿家在哪？我家乌鸦，我买哇，啥别啥鸡家吧，哈，穿开呢？啊，回头别拍别来别，哎呀就。阿妈，回头看米吧。阿妈，完了吧？别。完年了哇？嗯。过不来的阿妈。啥？一岁少，一岁少，大力。阿妈，猪奶嘛，高那边不要多钱那边。So, is it so? Now, you're dying with me. Why did you say that? Why did you say that? Let's do that. I'm not let's do that. Let's do that. I'm not let's do that. How about it? I've been saying, I'm not too let's do that.买猪来吧，别！加进去，加进拿着楼梯包的，怎么样？啊，买，好，来吧。别走路，准备咱来买鸭翅瓜吧，一个。好那边，你那个，那我带我一匹布狼去抓一匹，喏。好那边。阿妹的车不？没，没到那边，阿妹的车，我看不看不见呢。你到那边？对呀，你不干净，你在教孩子，你在教孩子，你在哪？你在哪？俺们西开边没路？俺们西开边没？俺们西开边没？俺们西。我把路，俺们西开了，俺们西开了。是吧？悠悠呢？是吧？悠悠呢？是吧？开了。干嘛了？俺们西。那对不起啊，赔对。还没拖吧，我后轮拖嘛。你先说，你把命，俺让你找我们好。我说那我带不说嘛，也不一样。不叫喂。你那看来都没嘛。过马路不一样。啊，过马路看。啊，过马路看。过马路不一样，没也不一样。那不一样。俺没看那木了，兄弟，没弄。你把啥地方弄进来的嘛？记不？好吧，哥，外面关节穿的了呀，好个吧？领导们说讲的好，领导讲的呗。阿哥，那不要再来哥。
โกโก้กูมาดูงาไปชิดิบางาไปชาวดูไปนะไปซออะแม่ละห่มเนี่ยขนาดยัดทาไปเปียห่มละเนี่ยเอ็งก็รู้ซาไปบาช่วยไม่ช่วยน่ะบ่เนี่ยนี่น้องใจอยู่ดอกดิบาย้ายได้เลยลูกเนี่ยลงไปโหลูกได้เลยตัวได้ย้ายดิก็ซะพ่อก็ทาไปได้สิดิพอกุ้ยเนาะบลูก็มาคุยได้ครับได้ครับได้บลูก็ตอบได้เนี่ยบลูก็ตอบလက်ခွဲရဩဟုတ်ကဲ့တင်းစောလက်ခွဲဝါလို့ခဏလေးပွဲနာထားပါလေဗျဟိုဟာဟန်နီဘလက်လေးတွားဝင်နေတယ်ညီကိုလို့နော်ခဏလေးဆောင်ပြပါဗျလာပြီလာပြီဟိုဟာဟန်နီဘလက်လာပြီမလုံးတဲ့ဟုတ်ကဲ့ပြေးမယ်မြောင်းလုံးွယ်လက်တွေပါပြတ်ထားထွက်ကုန်မှာမင်းတို့ဟာရဲ့ဟိုပါဘူးကချက်မှန်တယ်ဟိုတော့ပါဟာလေဟာလေနှစ်ဖက်ရိုးရိုးအဲဟုတ်ကဲ့哎到了你要好呀我忙着等着哎好你们快点溜达哎我去你们先来聊聊你们好我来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 你们好你要不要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 我来做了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 你那么不会那么屌的，输人呢？是不是？是不是？先生，先生的。那先生的，先生的是吧？先生的。阿妈，来不来嘛？阿妈，再多来一遍。阿妈 ，two point one point 吗？再说了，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 我也不要露面的不要那都是 1.1 出来那么都没关系出来我再就不要露面的不要那 1.1 吗嗯还有没有抱着去留心那个那我也不要露面的不要那 2.1 吗好的不要不要不要在那里变那边阿妈，十八点表喏，东隆隆十八点表，阿妈好乖嘛。来乖娃的亲嘛，奶奶的幺娃的表喏。
စားပြစ်မပေါက်လိုက်တော့ဟေးပွိုင်းရောအမတ်အားကြောင့်မပြောတာဗျာတွေ့လားပွဲတစ်ပွဲကသုံးဖြတ်လို့မရသေးဘူးဗျဂျူးဆင်းသွားပါပြီဗျတင်းစောတင်းစောတို့လက်ကွဲသွားတဲ့ပြဿနာကနေစတယ်ဗျဒီပွဲကအမှန်မပြီးရမယ့်ပွဲဗျအမတ်လက်အော်ဖြစ်သွားပါပြီဗျဘေးကစူညာစူညာလုံးနေတဲ့လူတွေကနာမည်တွေကိုပြောပေးပါတဲ့တယောက်ချင်းခေါ်ဆဲမလို့တဲ့ဟမ်ဘယ်သူလဲနာမည်ပြောပေးအေးအမမပရိသတ်တွေကဆဲခြင်းလို့တဲ့ဘေးနာအစူညာနေတဲ့လူတွေကနာမည်ကိုပြောပေးပါတဲ့လက်ကိုလို့ရင်ဆဲပါလက်ကိုလို့ရင်ဆဲပါလက်ဟောလက်ဟောအမလက်ဟောပါဗျပွဲတားကောင်းပါရင်နော်လက်ဟောပါဗျဟောမရဲပွဲရဲရဲအဲဒါဘုံဘုံအေးဟောရတာအမဒီတိုင်းပါဘုရားငါပိုင်ရော့ငါပိုင်ရော့ငါပိုင်ရော့ဘယ်လိုလဲမင်းလေခုနလုံးနဲ့ငါပိုင်ရော့အမှတ်တက်အမှတ်တက်မယ်လုံးရောအမှတ်ဝမ်းပွက်လက်ဒုက္ခရောက်ပါနော်ကျုံးကြိုက်ခေါင်းလေးကျုံးကြိုက်တော့ဘူးကိုမလို့ရုံးကျုံးကြိုက်တော့ကဲဝဲပြန်စားပြအမှတ်ဝမ်းလက်ပါအကြမ်းလည်းမကြိုက်ကျုံးလည်းမကြိုက်ဆော့ဆော့ရမင်းတို့စိတ်ကြိုက်ဆော့ကိုယ့်အုပ်ဆော့ဟာဘောင်းလေးထီကြီးကြောက်ပြောင်းထန်နော်အမတ်ဝမ်းအောပါဗျပွဲကျန်းနေပြီဗျာပွဲအကျန်းဆုံးချိန်ရောက်နေပြီနိုင်ရှင်ဟိုဘက်သွားနိုင်ကြကွာလုံးမတိုက်လို့ရတယ်ဗျာဟာအရာကြောင့်မလောက်အောင်လေလောလိုက်တာအေးစေးကောက်စားမှာလေအရာကြောင့်ဒီလေကဝင်းပူနေတယ်တရားဝင်းပူနေတယ်ဆာပင်ချိအမတ်ဝမ်းအောပါဗျကောင်းတယ်ကောင်းတယ်မိပါမိမိမိပါไอ้ก๋าอี้อ่ะโอ้โหมาเอ้ยโอ้ไอ้ก๋าอี้อ่ะครับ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 เดี๋ยวว่ามั้ยซีรีส์เหรอคุณน่ะเตี่ยวแซ่ว่ะดิอ๋อบลูแซ่ว่ะซอบ่ป่ะเหรอแซ่ว่ะแล้วคุณมันป่ะไม่รู้เลยลาจิเลยอำแมบลောက်เลยอำแม1 2ป่ะป่ะตอนนี้อ่ะอำแมก็เย็นแต่มันจะมาตองเลยเย็นซะว่าอยู่ป่ะว่ามาฮะแซ่จริงเหรอแซ่ว่ะจริงเหรอမတ်2 1မှာဟိုမျိုးဒီဘက်ကစားပြီးရော့သွားတာနည်းနည်းလေးဆိုးသွားတယ်ဗျအမှန်မှာပွဲပြက်ပြီးအောင်ထဲနော်ခင်ဗျာမြေလာမတ် 1 2 ပါဒီနေမိပါကြီးတယ်ဝေးလာဒီနေမိပါကြီးတယ်ဒီတာကတော့ကြောက်ရဘယ်လိုတောင်းဒီနေမိပါကြီးเออมีแบบมีๆโหมา1 2ป่ะมาล่ะเนี่ยจอมชอบอ่ะพูดไปเนี่ยปองเนยตาลีเส้นโซยก็มาดิกว่าไอ้ห่างาลีมาตลอดนี้ก็อ่างจังวะเนาะไอ้หลูငြိမ်လိုက်တာဖမ်းသွားပြီနော်ကျင်းတော့သုံးလုံးလုံးကောင်းလားဖမ်းခြင်းရောခေါ်ခြင်းရောတတ်ခြင်းဟာဝိုင်လန်ဝင်းမီတော့ခင်ဗျဝိုင်လန်ကြောက်အောင်ပါအဲ့လိုအမဝမ်းဟုတ်ပါဝိုင်လန်ကြီးရသားလားမရှိဘူးဟာမိတော်ကြီးနော်အိုင်းမြ9:30ဗျ။မဟုတ်ဝမ်းမှာ
်ကမ်းမိသွားတယ်ဗျာနော်မှတ် point 1ပါအဲ့ဒီကောင်မဘသူလာဖက်ရဲလဲရောက်လာဖက်လားဟိုဘက်ဟိုဘက်ကအုပ်စုတယောက်လာဖက်လားဟာချင်းမစဲရောချင်းဆိုင်ဆဲခံပါပြီဆုံးပါပါပြီဗျာတိမ့်စောက်လို့နိုင်သွားတယ်ဗျာနော်ချင်းချင်းပေးတယ်မရဘူးဒီကောင်လေကဲနောက်ပွဲကျွန်တော်စက်တင်ပေးမယ်နော်တရဲတို့တဲပွဲလာပြီဗျာနော်အဲ့တယောက်